ဒေသတီဗီရဲ့ဝူယူကန်ပြည်နယ်လားကြိတ်တဲ့နှုတ်ခမ်းတောင်းဆိုမျိုးစုရောက်ရောက်ဝန်ဆိုင်နာကရှင်အနာချိုမင်းမုံချေတုံတော်ခိုးရဲလော်တွန်ကြမြဲမူစလော်ဆိုဂျွန်ဖော့လာနိုတော်လုံချိုရဆောင်ကျိုးစဲမိုင်အနာဂုကျွန်နဲ့လော်တွန်ကြမှာကြေချိုခိုင်ရာလော်တွန်လိုနိုင်ကြေချေကြေလောင်းကျိုရာမုံကူဖောင်းဆင်ကျိုကိုဝကောင်းတခင်မင်းမောင်ပြူကြီးဇိုလျှောက်ကိုခဲလိုရာလော်တွန်ရဲ့မိုးကျိုစဲရိုထိုးလဲရာချိုမြင့်မူကိုဇဲဆိုးရူမုံကော်ပဲမောဇဲဆိုမို့ငွေကြေကျိုးစမရာလော်တွန်ကြမြဲဆောင်ကျိုးလို့စမိုင်တောင်မောင်ရှောင်းလိကြတဲ့ကေရီအဆိုရှေ့တမိုးချုပ်ကိုဟူပင်အရင်ကာကြီးကွင်းမဲ့ဇန်နဝါရီ68ပါနဲ့18ရက်တောင်မောင်ချုပ်ကေကားမို့လောင်းတို့လိုရာကေဖုံကြမြဲကေရီရဲ့ PDF ကေဖုံကြမ်းလမ်းပေါ်ရာချိုချိုးလူငိုင်းအိုင်ရာမြန်ကေဖုံကြမ်းမှာကေကားမို့ကေချီဆဲရိုကြမ်းမဲ့သောလျှောက်ကြံထုံမူတို့လိုရာမထုံ KIA ရဲ့ PDF ကပုံကြံလမ်းပါရုံရောင်ရယ်အရာကပုံကြံတယုတ်ကိုမန်ဆို့မုံရံကေဒုစုလာဆလိုရာမထုံပင်ဘောအရင်မဲ့တလောင်တန်ကေကျိုးခိုင်ရာချိုကိုပါရာကေကမ်းအိုလောင်းတို့လိုရာကပုံကြံမှာဇန်နဝါရီ69ပါနေ့မေရယ်ပင်ဝဲမိုလူမိုဟန်အကျော်ညောင်ကုန်းကျို့ကိုစံလာမဲ့ KIA ရဲ့ PDF ကပုံကြံမဲ့ကေကျိုးခိုင်ရာချိုကိုပါလာမုံမြင့်စင်လေးရှက်မုံကူဖောင်းဆန်ကျိုးကိုမဲဝကောင်းတခင်မဲအိုးနိုင်ခေချေလောင်းကျိုးရာမောင်ပြူကြီးဇိုလျှောက်ကိုခဲနာချိုဝပြူကြီးချိုကိုပါလာလဲလိုဝါရှိတောင်ရှိစတဲ့စိန်ဇန်နဝါရီခေမဲမြန်ကြတာကြမဲ MNDA ကြံကြေခိုက်ပွေပွေရာအော်မုံကိုဖုံထုတ်လို့ချေလောင်းကျိုးရာမုံငိုင်မုံချရာဝပြူကြီးတဲ့MNDA ချိုးရံရယ်ဝကောင်မင်းတောင်ကောင်ချိုးဟာဝပြူဝီခိမဲမကုတ်ရမထုံဝကောင်မင်းတောင်ကောင်ချိုးမထုတ်တော်နေရူရဲ့မုံကူချိုးဇဲယုဇိုလျှောက်ကြံမရဲဝဲနေခိမဲတမ်းကျိုးတို့ရူမုံအနောက်အော်ဝကောင်မင်းချင်းဇိုလျှောက်ရဲ့မချိမယွန်ကြံမကြို့ဘွေးတို့ရူမုံဂုခတ်ခုံနာချိုးဝပြူတျောက်တားရူမဲဟိုပါလားချရာဝကောင်မင်းဝပြူဝီဟာမုံကူကျိုးကိုချော်ခုတ်ရင်မုံဇိုလျှောက်မချိမယွန်ကြံမဲ့ကတော်ချားကိုရာကြံရဲရဲဝဲနေခိမဲရဲညံကြတာကြံမဲ့ MNDA ရှိဆိုင်ကွန်မဲပုံမြတ်တော်ရာမထုံပုံစားပေါနေရူရဲမိကျောက်ချားရူစာမကခလေမဲ့ကြပွေဘွေးလီမုံရေကျက်လောင်းပြောင်းနေရူရဲမိကျောက်ချားရူမုံရုခဲခုတ်နာရာအချို့ဟိုပါရာလဟာမိုးကျော်ဝခမ်းခန္ဒုံကြမ်းလဲလိုဝါအယုအစင်နာရိချိုစဲယုထိုးလေရာချိုရဲမြေမကိုဇွယ်ဆိုးရုမုံကော်ပဲမောဇွယ်မို့တမျိုးငွေကြည့်အကျိုးစမနာအချိုစဲယုတမျိုးမျိုးဝံပြောရာအချိုမျိုးလိုရုမုံကျိုးစမအချိုမျိုးရှို့ကျူရုရဲမိုးကျိုစဲယုထိုးလေနာမို့ချိုကိုပါယူရာအနောအော်လဟအစူးရချိုးရံတောင်မောင်ရဲ့ဆို့ရာမိုးကျိုဝခန်းခန္ဒုံကြမ်းရငိုမြောက်လောက်ချုပ်လျှော်ရဲရှီကြမ်းရဲအကုန်တို့ထိုးလေယူရာအချို့ဇွဲဆိုးနာရုငိုင်မို့တဲယိုကြမြဲကွန်တိနာဂရင်းကြမြဲဆို့လေရုငိုင်ငနောင်းဆိုင်မဲမချိဘိန်းရှုံငိုင်ရံရဲလဟာဆူးရဆိုင်ချိုးတဲ့တလောင်တန်းမချိဒမ်ရှုံရုမို့နိုင်ပါတန်းတို့မို့ကုမ္ပဏီချို့ဝိုးလေကေရာချို့လောက်ချုပ်ကကဲကော်ရီချို့မျိုးရှုမကိုလေတလောင်လေကေရတချိစာဝိုးလေရာအယုမျိုးလိုရူစာမကဇဲယိုကြည့်ရုဘာရုပြိုးကုန်ရုမို့ကောကျိုရမကိုဘွေးလိုကားမုံလောက်ချုပ်ကောပဲတယောက်တားရုငိုင်ကိုဝိနဘုရားမထွန်မြန်မောင်ရဲ့မုတ်ကျော်ဝခန်းခန်းတုံကြမြဲပြည့်ပြည့်ရူတဲ့တောင်မောင်ခုတ်ကံပယ်ဒီဝခန်းခန်းတုံရရရှိတောင်ရှိချက်တစိမ့်ဒီဇင်ဘာ19ပါလွေကျေဝခန်းခန်းတုံရရရှိတောင်ရှိချက်ရှိစိမ့်ဇန်နဝါရီ19ပါနဲ့ဖုံးပြည့်ရူငိုင်မုံမူမြစနေရှိုက်မူစေတယုံငိုးတိုင်ကျင်းစန်းကျဝခန်းခန်းတုံရရရှိတောင်ရှိချက်တစိမ့်နိုဝင်ဘာ86ပါနေမဲ့လဟာအစူရချိုးရဝခန်းခန်းတုံကြမ်းရဲဒါန်ဖုံးပြိရာအချိုဂျူးရုငါရံရဲကိုဝိချုံချွန်ကြမ်းရာမထွန်ဇဲယိုထိုးလေရုမဲ့အယုမျိုးမုံကော်ပဲမောဇွယ်မို့မျိုးစမနာချိုမျိုးလိုရုရဲလော်ပြိုမွန်းချဆုံးကျိုးတို့ရာလုံမြိုင်းလုံထွေချိုးလော်တုံဟောရုစမေတုံတို့ဝါလော်တုံရဲတင်းကျွနာရာမိဖုံးမောနောင်အလရောက်ရုံဝန်ဆိုင်နာချုံ